I Niku Kamakansane, I Niku Rusuni stay mess. Unfortunately, he is out. I Niku Rusuni stay mess. And no Joe, and no the Tamita Domote Dara, and no Joe Gogaku Tata. Jamelu ထင်လိုက်တာထင်နေပေမဲ့အဲ့တော့ကြောဆိုလို့ရှင်လုံးဝကိုထင်တဲ့အတိုင်းဖြစ်သွားတာကြမယ်လို့ထင်ပေမဲ့ထင်ထားသလိုပဲထင်တယ်လို့ပဲစာမိုးပဲလည်းမအောင်ဘောနော်အမစင်အဲ့တော့ဂျိုထင်ထားသလိုဖြစ်တာအဲ့တော့ဂျိုဖူကိုကာကိုတတအာရတဲ့ကတမင်တကာပေါ့နော်မာခေရုတိုဝကတဲ့အီလူကအာရတဲ့6ဆန်စတာရှုံးမယ်လို့ကတော့သိတယ်ဒါပေမဲ့ဝင်ပြိုင်နေပေါ့နော်ဒါပေမဲ့challenge လုပ်ကြည့်တာပေါ့မာကေရုတိုဝကတဲ့ဤကအာရတဲ့6ဆန်းしたအာရတဲ့တမင်တကဝါစာတို့ဖေးပြရမယ်ရှိတဲ့ကကြတော့မူရီနီရှိတဲ့ဆိုတဲ့ကိုဟန်ကိုရှိလို့တွားအေးပါနိုင်အတင်းချက်ကြီးတော့ပြောင်းလဲပါလို့တော့မပြောဘူးရှိတဲ့မူရီနီရရှင်ရှိတဲ့အေးပါခုတ်ချင်းဟိုကမရှိတာဆိုလို့ရှင်ဒီဟာကြတော့နှိုင်းရှင်တာဖြစ်သွားပြီနှိုင်းရှင်ပြီးတော့ပြောမယ်ဆိုရင်ရှိတဲ့အေးပါရှိတဲ့အေးပါခုတ်ချင်းဟိုကမရှိတာဆိုလို့ရှင် if I want to compare them this one is better ဆိုလို့ရှင်နှစ်ခုကိုရှင်းပြမယ်ဆိုရင်တော့ဒီတစ်ခုကပိုကောင်းတယ်ဆိုပြီးတော့သုံးတယ်ရှိတဲ့အေးပါပြောမှာဆိုရင်အိုနိုစုခါရာအိုနိုစုတိုလျိုကိုဆိုရဲပါအိုနိုစုခါရာမီချီဝါဟီရာခေတို့ဆိုလို့ရှင်ကိုကဒါဂျိုးစသားလုပ်မယ်ဆိုရင်ခွင်လန်းတွေကသူ့လူလိုရောက်လာလိမ့်မယ်ဆိုတဲ့ပုံစံမျိုးနဲ့ပြောတာ if you work hard opportunities will arise ပေါ့နော်အလိုဆိုတဲ့ပဲတိုလျိုကိုဆိုရဲပါအိုနိုစုခါရာမီချီဝါဟီရာခေတို့သူကသူအလိုလန်းနေပွင့်လာမယ်ခွင်လန်းတွေရလာလိမ့်မယ်စူးစမ်းရင်မီဇုခါလာစုစုံတဲ့ဘန်ကျော်စုလို့မီဇုခါလာစုစုံတဲ့ဘန်ကျော်စုလို့ဆိုလို့ရှိရင်ကိုဘာသာကိုဆန္ဒနဲ့ကို story of your own initiative ကိုစိတ်ဆန္ဒနဲ့ကိုဘာကိုကြိုးစားတယ်ဆိုတဲ့လေးပဲရတယ်ဒုက္ခကုကကြတော့စာမှုခုနာတို့ဒုက္ခကုချစ်ကိုကုရှာကအိုခုနာတို့ဒုက္ခကုကဆိုလို့ရှိရင်အတူတကွာပေါ့နော်အေးလာပြီဆိုတာနဲ့နောက်ကြတဲ့လူတွေကလည်းပိုပြီးများလာတယ်အေးလာပြီဆိုတာနဲ့နောက်ကြတဲ့လူတွေလည်းများလာတယ်ဆိုလို့ရှိရင်ဒုက္ခကုနှင့်အတူနာရုဒုက္ခကုနှင့်အတူနာရုတခဲကကြတော့နာရုတခဲနာရုဘေခုဟယာကုခိတေခုရာဆိုင်ဆိုရင်တနိုင်တဲ့ as soon as possible လျင်မြန်တော့မြန်တနိုင်တော့မြန်လာပြီးပါဆိုရင်နာရုတခဲနာရုဘေခုနာရုတခဲနာရုဘေခုချွတ်တူမဲတဲ့ကြတော့ဒေခိရုတာကေချွတ်တူမဲတဲ့ဒေခိရုတာကေလေးစိမ့်နေစုလို့ကိုစိတ်အေးအောင်လုပ်တာဆိုရင်ချွတ်တူမဲတဲ့လေးစိမ့်နေစုလို့ချွတ်တူမဲတဲ့ဒေခိရုတာကေလေးစိမ့်နေစုလို့တတ်နိုင်လောက်စိတ်အေးအောင်လုပ်တာဒေခိရုတာကေချွတ်တူမဲတဲ့ဒေခိရုတာကေဟီတေဝါဆိုလို့ရှိရင်ဘယ်လိုပြောမလဲနေပေါ့နော်ဂျီဘွန်တော့တာမဲဟီတေဝါခါဆုကုဇန်တိုင်းတော့တာမဲနိကမ္ဘာတို့ဂျီဘွန်တော့တာမဲဟီတေဝါဇန်ခါဆုကုဇန်တိုင်းတော့တာမဲနိကမ္ဘာတို့ဆိုလို့ရှိရင်ကိုအတွက်ကိုပြီးလို့ရှိရင်ကိုမိသားစုအတွက်ဆိုပြီးတော့ထူးစားကြမယ်ဆိုပြီးတော့သုံးတယ်ဟီတေဝါနှင့်ဆိုပြီးတော့သုံးမယ်ဟီတေဝါဂျီဘွန်တော့တာမဲဟီတေဝါခါဆုကုဇန်တိုင်းတော့တာမဲနိကမ္ဘာတို့မူဟာယနိုင်ဆိုလို့ရှိရင်မူဟာယကမူခါရနော်မူဟာယခါရနော်ခိုင်ဖူကူဝါလို့ဆိုမင်းနိုင်မူဟာယမို့ဒီထက်သူပြန်ကောင်းလာဖို့ကတော့မျှော်လင့်လို့မရတော့ပါဘူးပေါ့နော်ဒီထက်ပိုမျှော်လင့်လို့မရတော့ပါဘူးဆိုပြီးတော့တောင်းတဲ့ခါမှာမူဟာယမုံနဲ့တိပဲတူတယ်မူဟာယနိုင်ခါရနော်ခိုင်ဖူကူဝါလို့ဆိုမင်းနိုင်မူခါရနော်ခိုင်ဖူကူဝါလို့ဆိုမင်းနိုင်သူ recovery လာဖြစ်လာဖို့ကတော့မမျှော်လင့်နိုင်တော့ပါဘူးဆိုပြီးတော့တောင်းတယ်တော့ခါတဲ့ကကြတော့จิခါမจิရှိတာခါတဲ့จิကန်ကခက်တာဖြက်လန်းကနေပြီးတော့အမြန်ရအောင်လို့ဖြက်လန်းနေသွားပြီမဲ့ခါတဲ့ပို့ပြီးတော့အချိန်ကြာခဲ့တယ်ဆိုလို့ရှိရင်သူပြောတာจิခါမจิရှိတာခါတဲ့จิကန်ကခက်တာတူရီအာရဆိုလို့စင်တူရီအာရဆိုနဲ့နိကတပဲရောကိုမှပဲဆိုရင်လောစေတော့ခရီးတွေသွားနေဒီတကူကနောက်မှသွားပြီပေါ့နော်လော့စေပိုက်စာနဲ့ဆိုတာသူရိယဂျူနန်နီကတပေရောအနည်းဆုံးခုစားရအောင်ဆိုပြီးတော့တောင်းတဲ့ဈေးဝယ်ထွက်နေပြီဖြစ်ပေါ့နော်သူရိယရဲ့ဇုံမွန်တိုင်ဝမ်နိုင်တာတော့ခုလော့စေပြဿနာမရှိဘူးမလားသူရိယဇုံနန်နီသူရိယဇုံမွန်တိုင်ဝမ်နိုင်တာတော့ခုလော့စေပြဿနာမရှိဘူးမလားခါလိုကြည့်တယ်ကကြတော့နန်တုကရှိတယ်ပေါ့နော်ခါလိုကြည့်တယ်ဆိုင်းရှူဒန်ရှာနေမနီအတာခက်ခဲနေပေါ့နော်အသေးအံပြီးပြီးတော့ဒါပေမဲ့နောက်ဆုံးမှာတော့ကြထားမိခဲ့တယ်ခါလိုကြည့်တဲ့ဆိုင်ရှူဒန်ရှာနေမနီအတာ
kuto koto ku nga alo watashi no an wa kuto koto ku khekka sanitaဆိုရင် cancel လို့ပေါ့နော် reject ဖြစ်ခံရတယ်တဲ့ငါ all my proposals were rejected ပေါ့ငါအားရဲ့တင်ပြချက်တွေအားလုံးရင်ခံရတယ်私の案はことごとく却下されたフォンタニကအများကြီးいちごをフォンタに使ったケーキဆိုလို့ရှိရင်ဒီ cake တွေမှာ strawberry တွေအများကြီးထည့်ထားတယ်ဆိုလို့ရှိရင် fondant တွေအများကြီးပေါ့နော်စာယူဝိုင်းနေဆိုလို့ရှိရင်ကန်းကောင်းစွာနေជីကိုနီအတ္တကစာယူဝိုင်းခေကနာကတ္တခေကဝါနာကတ္တစာယူဝိုင်းခေကဝါနာကတ္တဘယ်လိုပြောမလဲ accident နဲ့တော့တွေ့ခဲ့ accident နဲ့တော့ကြုံခဲ့တယ်ကန်းကောင်းစွာနဲ့ဒဏ်ရာမရခဲ့ဘူးအိုဟန်ဂျီကိုအတ္တတာခေတွေပါစာယူဝိုင်း des reply နာရန်ရခဲ့လို့ရှိရင်တော့ရန်ဝမ်းသာပါတယ်ပေါ့နော် I will look forward to your reply ဆိုရင်မျှော်လင့်တာကိုသူ reply ပြန်ဖို့ကောင်းအောင်ပြောတဲ့အခါမှာလည်းおはんじをいただければ幸いですဆိုပြီးတော့ねဂန်နီကကြတော့実際にလက်တွေ့ပေါ့နော်ဂန်နီက私はそれを見たဂန်နီ私はそれを見た実際にဂန်နီbueno actually တကယ်အပြင်မှာပေါ့နော်actually အမှန်တကယ်ပေါ့ငါဒီဟာကိုမြင်ခဲ့တယ်ပေါ့ဆိုလို့ရှင်ဂန်နီ実際にいずれにしてもいずれにせよဆိုလို့ရှိရင်いずれにいずれにしてもတခါကိုတည်းခိုင်နိုင်ဘလို့ပဲဖြစ်ဖြစ်စေးကြီးလို့မဝေနိုင်ဘူးいずれにしてもတခါကိုတည်းခိုင်နိုင်いずれそのうちတနည်းနည်းပေါ့နော်いずれそのうちいずれそのうちまた来ますလို့ရှင်မကြခင်မှာ I will come again soon いずれまた来ますいずれそのうちမကြခင်いずれそのうちまた来ますいずれそのうちまた来ますခါရီနီကကြတော့ဂျာကြီးအဖြစ်ခါရီနီရှိခံနေဦးချတာရာどうしますかတကယ်လို့စာမွေးကြရင်ဘယ်လိုလုပ်မလဲဆိုပြီးတော့တကယ်လို့ပေါ့နော်ခါရီနီရှိခံနေဦးချတာရာどうしますかひょっとするとやだဖြစ်နိုင်ကြီးရှိတာひょっとすると彼の話は嘘かもしれないမဟုတ်မှလည်းသူပြောတာကလိန်နေတာများလားမသိဘူးပေါ့သူကလိန်ပြောနေတာများလားမသိဘူးひょっとしてဖြစ်နိုင်ကြီးရှိရပေါ့နော်ひょっとしてမဟုတ်မှလည်းひょっとすると彼の話は嘘かもしれないမဟုတ်မှလည်းသူပြောတာများလိန်နေတာများလားမသိဘူးもしかするとတကယ်လို့များもしかしてあなたは田中さんもしかして are you Mr. Tanaka by any chance 田中さんများလားပေါ့ဆိုပြီးတော့အခါမှာもしかしてမဟုတ်မှလည်းနေあなたは田中さんですかပေါ့နော်မဟုတ်မှလည်းနေက田中さんလားဆိုပြီးတော့အခါမှာတုံးတယ်ဒိုနီကဘလို့နေပဲဖြစ်ဖြစ်どうにか会社に就職したい。ဘလို့ပဲဖြစ်ဖြစ်ဒီ会社မှာလုပ်ချင်တယ်။どうにか会社に就職したい。どうにか大学は卒業した。どうにか大学は卒業した。ဘလို့စာတဲ့နေစာရီချက်ပြီးတော့ဘနော်သူဘက်ကိုကျူးစားပြီးတော့စာမွေးရတော့အောင်လာခဲ့တဲ့卒業ဝယ်ရသွားတယ်ပေါ့နော်။どうにか大学は卒業した。どうにかなるだろうဆိုလို့ရှိရင်なんとかなるだろうကိုတော့ပြောရင်ဖြစ်တော့မှာပါပေါ့အဲ့လိုမျိုးဆိုလို့ရှိရင်どうにかなるだろうなんとかなるだろうどうやらကじゃတော့どうやらおそらく彼は優勝しそうだဆိုလို့ရှိရင်မကြခင်မှာပဲပြိုင်ပွဲမှာသူကလောကတာရနေတည်သွားပြီဆိုရင်ဒူးရတာဟိုဆိုတော့ကိုခါတဲ့ကယူရှောရှိဆိုတာဆိုလို့ရှိရင်မကြခင်မဲ့သူကတော့နိုင်တော့မှာပဲဆိုပြီးတော့ပြောကြတယ်မှဒူးရတာဟိုဆိုတော့ခုဒူးရတာဒိုနီကာမနီအတ္တဆိုလို့ရှိရင်ကဲနောက်ဆုံးတော့မှီသွားပြီပေါ့နော်အသေးသေးနေပြေးလာပြီးတော့မိအောင်လို့အသေးအတန်နေပြေးလာတယ်ပြန်တော့ပြန်မှန်းနဲ့ဒါပေမဲ့မှီသွားခဲ့တယ်ဆိုရင်ဒိုးရတာမနီယတ္တဒိုးရတာဒိုနီကမနီယတ္တ